အားလုံးမင်္ဂလာပါဗျအဲကျွန်တော်အခုဒီနေ့ Christmas မှာပေါ့နော်ကျွန်တော် Silent Night လေးကျွန်တော်ကာဗာတီးထားပါပေါ့နော်အဲဒီမှာ special feature ထားတဲ့ပုံကတော့ကျွန်တော်အမျိုးသမီးပေါ့နော်သူက finger sign တီးမယ်ကျွန်တော်ကအတန်တီးမယ်ပေါ့နော်ဟုတ်ကဲ့အပေးကြပါပေါ့နော် Merry Christmas to you all Thank you.